ကုန်းနားဘက်ကအေဂျော့လော်တော်ချထားတဲ့မျိုးတွေကလူသူကင်းမဲ့တဲ့လမ်းတွေဟာတော်ရင်တရိတ်ဆန်တွေကိုဖိတ်ခေါ်နေတယ်လို့ဖြစ်နေပါတယ်။ဧပြီလ16ရက်နေ့ကအစ်စရေးနိုင်ငံဟိုက်ဖာမြို့ကိုတောဝက်တွေအုပ်လိုက်ဝေရောက်လာခဲ့ပါလေ။တစ်ချိန်တုန်းကညအချိန်မှသာထွက်တတ်တဲ့တောကောင်တွေဟာအခုဆိုရင်တော့ညကင်းကြောင်တောင်ရောက်လာတယ်လို့သူတို့ကြောင်အိမ်မွေးတရိတ်ဆန်တွေလန့်ကုန်ပြီးလမ်းတွေတည်းပိတ်ဆို့ကုန်ပါလေ။ဒီလိုမျိုးတောကောင်တွေဝေရောက်လာတဲ့အတွက်အောက်မြို့ပေါ်မြို့လေးရဲ့ဒေသခံတွေအားမှာ သောကောင်တွင်နဲ့ပတ်သက်လို့ဘူဝါရာပိုင်းစွန်းရင်းခုံတာတွေဝေဖန်ပြောဆိုတာတွေဖြစ်ပေါ်လာပါတယ်။အစ်ထရီးနိုင်ငံမှာကိုလာဖ ॉय ကူးဆက်သူ3000ထောင်ကျော်ရှိပြီးတည်ဆုံးတော်တဲ့သူက148ယောက်ရှိတယ်လို့ဘာဒိုမီတာဝက်ဘ်ဆိုက်အကြသိရပါရခဗျာ။